င်းဆုံးဖြတ်ပြီးသားပြီလား။နောက်မိဘတွေငါမလို့ဆက်နိုင်ဘူးဟာ။ဒါဆိုငောင်းညရဲ့80လမ်းလေးလည်းလူပြီးဆုံးသွားပြီပေါ့နော်။ငါတို့အတိတ်မှာချစ်ခဲ့ကြတာလေးမပြေလာရဘူး။ငါယုံကြည်ခဲ့တော့မင်းရဲ့ချစ်တွေအခုကြတော့အေးမယ်တခုလို့လားငါမမျောလင်းတော့ဒုနေရကြမှာအတောစီများဘာကြောင့်မောဆွေလာတာငါမထင်ခဲ့ဘူးမြေမေဘာတိုင်ဝမ်များစွာဘာကြောင့်များငါတို့ရောရဲ့ချွေခွဲရဲ့တာမြေစီဝဲချွေခွဲချင်ညာနဲ့ထီးကျန်နေတဲ့အမြငါပဲလို့ကူစားရလေနာချင်းချင်းလွယ်ဆုံးကရင်ငါပဲလို့ကြောက်ပြရမလဲချစ်သူရဲ့ယုံကြည်ထားခဲ့တော့ချေဘွားအေးလေးခိုင်မာပဲပြုံးလားမင်းဆုံးပြချက်တဲ့ပေါ်ရဲမူတည်တတရားရဲ့စာလာတည်လို့နှလုံးသားကို